ချင်းပြီနဲ့တဘာဝဘေးအန္တရာယ်ပြန်လည်ထူထောင်ရေးပေါင်းဆက်ညှိနှိုင်းမှုနှင်းတော့ဖလဲပွဲကိုရန်ကုန်မြို့ယူဇနာဟိုတယ်မှာအော်တိုဝါလာ22ရက်နေ့ကနေစတင်ပြီး၃ရက်ကြာပြုလုပ်သွားမှာဖြစ်ပါတယ်။ဒီသတင်းကို MCN သတင်းတော့တန်းထေအောင်ကသတင်းပေးပို့ထားဖြစ်ပါတယ်။ချင်းပြီနဲ့ပြန်လည်ထူထောင်ရေးနဲ့ပြန်လည်လီဆောင်ရေးလုပ်ငန်းတွေအတွက်နိုင်ငံတော်ရဲ့ရင်မြစ်တွေနဲ့ကျွမ်းကျင်မှုတွေကိုနိုင်ငံတကာအဖွဲ့အစည်းတွေပါဝင်ချင်းလူမှုအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နိုင်မဲ့လုပ်ငန်းအစီအစဉ်ရေးဆွဲရေးကိစ္စတွေကို၃ရက်ကြာဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ချင်းပြည်နယ်မှာရှိနေတဲ့မြို့နယ်ကုန်းမြို့နယ်နဲ့စကိုင်း၊ရခိုင်နဲ့မကွေစတဲ့ဒေသတွေကချင်းလူမျိုးတွေအတွက်ပါအနာဂတ်မှာလုံခြုံပြီးရေရှည်တည်တံ့ခိုင်မြဲမယ်။ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေနဲ့လက်ရှိရင်ဆိုင်နေရတဲ့အခက်အခဲတွေကိုတင်ပြခဲ့ကြတာပါ။ချင်းပြည်နယ်နဲ့ချင်းလူမျိုးတွေနေထိုင်တဲ့တခြားတိုင်းနဲ့ပြည်နယ်တွေမှာအခုရေဘေးနဲ့မြေပြိုတဲ့ကိစ္စတွေမှာကျွန်တော်တို့အကောင်းဆုံးဘယ်လိုတုံ့ပြန်နိုင်မလဲပေါ့နော်အဲ့မှာကျွန်တော်တို့ချင်းလူမှုအဖွဲ့အစည်းတွေချင်းဘာသာရေးအဖွဲ့အစည်းတွေဖွံ့ဖြိုးရေးလုပ်နေတဲ့ဒီအလှူရှင်တွေကုလသမဂ္ဂအဖွဲ့အစည်းတွေ NGO တွေပြီးတော့ဒီအစိုးရဘက်ကဒီကိုယ်စားလှယ်တွေနဲ့ကျွန်တော်တို့ဘယ်လိုပေါင်းပြီးတော့အကောင်းဆုံးလုပ်နိုင်မလဲဆိုတဲ့ဟာကိုဝိုင်းဝန်းအဖြစ်ရှာကြဖို့အတွက်လုပ်တာဖြစ်ပါတယ်ကိုမန်ဆိုင်ကလုံးမုံတိုင်းရဲ့တရားမှုဟာချင်းပြည်နယ်ကဒေသခံတွေအတွက်ဆိုအားသောသဘာဝဘေးအန္တရာယ်တစ်ခုဖြစ်ခဲ့သလိုနောက်ဆက်တွဲပြဿနာတွေအနေနဲ့ရွာလုံးချို့ပြောင်းရွှေ့ရမယ့်အခြေအနေတွေနဲ့ပါရင်ဆိုင်နေကြရတာပါ။ဒါအပြင်တောင်ယာလုပ်ငန်းတွေအတွက်စိုက်ပျိုးမြေတွေပျက်စီးခဲ့တာကြောင့်စားတောက်ရေးအခက်အခဲတွေဖြစ်ပေါ်နေသလိုကုန်စည်နှုန်းမြင့်တက်မှုတွေနဲ့တောက်သုံးရေလိုအပ်တဲ့အခက်အခဲတွေလည်းရှိနေတာဖြစ်ပါတယ်။ကျွန်တော်တို့စီမှာတော့အဓိကမြေပြိုတဲ့ပြဿနာပေါ့။မြေပြိုတဲ့အခါမှာပမာဆုံးအခက်အခဲကပါလဲဆိုတော့ဆက်သွယ်ရေးလမ်းကြောင်းတွေအကုန်လုံးပြတ်တောက်သွားတယ်။ဆိုတော့လမ်းတွေပြိုတယ်ဆက်သွယ်ရေးလမ်းကြောင်းတွေပြတ်တယ်။ဆိုတဲ့အခါမှာဒီစားနပ်ရိက္ခာပို့ဖို့အစားတခြားကုန်ပစ္စည်းတွေပို့ဖို့အတွက်တော်တော်ကြီးခက်ခဲတယ်ပေါ့နော်ပထမနှစ်ပတ်သုံးပတ်ဆိုရင်တချို့မြို့တွေဥမာဟခါတို့မတူပီတို့ဆိုရင်ကားလမ်းကိုကားကိုမပေါက်နိုင်ဘူးဆိုတဲ့အနေအထားမျိုးအထိဖြစ်တယ်ပြီးတော့အခုဆိုရင်လည်းဒီလမ်းကအခုမိုးပြန်ရွာလိုက်မြေပြိုလိုက်ဆိုရင်တော့ရှင်းရင်သွားရင်ရှင်းရင်သွားရင်ဖြစ်နေတယ်လက်ရှိမှာတော့ဒေသတွင်းပြည်သူတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မယ်ပြန်လည်ထူထောင်ရေးရည်ရှိအစီအမံကိုရေးဆွဲနိုင်ဖို့အတွက်ဗနာရေးနဲ့လူစွမ်းအားစတဲ့ရင်းမြစ်တွေရှာဖွေစုဆောင်ဖို့လိုအပ်နေသေးတာပါဒီပြန်လည်ထူထောင်ရေးရည်ရှိစီမံကိန်းကနေချင်းပြည်နယ်အတွက်ပုံမကောင်းမွန်တဲ့အနာဂတ်ဖော်ဆောင်ပေးနိုင်ဖို့သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့ဆန္ဒရှိနေကြတာပဲဖြစ်ပါတယ်ခင်ဗျာ